1962 ခု April လတော့ငွေတာရီမဂဇင်းမှဆရာသိမ့်ဖေမြင့်ရေးသားတဲ့ကျွန်တော်ညှော်မှန်းသောတကြံဆိုတဲ့စောင်းပါတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။ကျွန်တော်ညှော်မှန်းသောတကြံကျွန်တော်ဟာခလောက်ဆွဲပေါ်၌ပလက်ကလက်ထိုင်နေထိုင်လျက်နေလေတယ်။ညာဘက်ရှိတင်းင်းပင်ကြီးမှအကိုင်းကြီးများဟာကျွန်တော်ရှိတဲ့တဲ့တွင်ဖြာစင်းလျက်ရှိတယ်။အခက်အရွက်များမှာထူထပ်ပိမ့်ပိတ်လျက်ရှိတော်လဲတနေရာတွင်မူဂျားလက်လျက်ရှိရာဗရင်းမောက်ဖွင့်ထားသလိုနေတယ်ထိုအခက်အလက်ဂျားကွက်လက်မှရှေ့ခက်လန်းလန်းကြည့်လိုက်တော့နှင်းစီကိုင်းတစ်ခုမှညီရဲသောနှင်းစီပွင့်တပွင့်ဆွင့်ဆွင့်ကားကားထိုးထွက်နေတာကိုမြင်ရလေတယ်တငင်းအခက်အရွက်တို့ဟာသို့ကလို့ဂျားကွက်လက်ခြံ၍တည်နေကြဟန်မှာထိုတပွင့်နေသောနှင်းစီပန်းတို့အထူးအာယုံညွတ်အောင်တမင်ဖန်နှီးထားလေသလားမှတ်ချင်ရတယ်။မွန်းတဲ့ကနီးနေဟာနှင်းစီချုံများပေါ်သို့ဓာတ်ရိုက်ကြဆင်းလျက်ရှိရာအစိမ်းရောင်သည်ဖြော့လျက်ရှိတယ်။ချို့နှင်းစီချုံများ၌မူသစ်ပင်ရိပ်ကြီးများတက်ရောက်လျက်နေရာအစိမ်းရောင်သည်ရင့်လျက်ရှိတယ်။အဆိုပါနှင်းစီနီးရဲရဲဟာအစိမ်းနုမှထိုးထွက်လျက်အစိမ်းရင်ကိုကြောခံထားပေတယ်။ကျွန်တော်ရဲ့မျက်စိလိပ်ပြာများဟာနှင်းစီပွင့်နာတို့သာတရစ်တီတီဝဲနေမိတယ်။အကယ်စင်စစ်နှင်းစီနဲ့ကျွန်တော်မှာဂဲတပြစ်ခန့်မြဝေးလိမ့်မည်ဖြစ်တော်လဲ။လှပသောနှင်းစီရဲ့မွှေးကြိုင်သောရနတ်ဟာကျွန်တော်နှာဝသို့ပင်လာရောက်၍ချူသည်အောင်ထင်မိပါလေတယ်။နှင်းစီချမ်းဤဟိုဘက်တွင်ရေအနှဲငယ်ကျန်နေသေးသောရိုးပြက်ငယ်တစ်ခုရှိတယ်။ရိုးပြက်ဤတစ်ဖက်ကမ်းမှာကမ်းပါးမြေမြင့်ကလေးဖြစ်တယ်။သူကမ်းပါမြေမြင့်ပေါ်တွင်ကနဆူပိနေမယန်းတရက်တညင်းဂန့်ကောစသည်တို့ဟာထူထပ်စွာပေါက်လျက်ရှိနေကြတယ်။နေရောင်မှာမကြည့်ရဲလောက်အောင်ပင်ထိန်တောက်နေတယ်။နေရဲ့အပူဖြစ်ရှုံမြိုက်ချင်းခံရတဲ့ကျွန်တော်မှာထိုတောရိပ်ကြောင့်ဥသည်ဟုပင်မထင်မိပါ။၎င်းပြင်ကြမ်းကြားလီမဟုတ်စေကမူကြမ်းကြားလီနှင့်တူစွာပင်အေးမြရွှင်လန်းစေသောလီပီကလေးလဲဝိကာဝိုက်ခာပင့်ကမကနဲ့တိုက်၍တိုက်၍လာပါသေးတယ်။ဤမြမကသေးជីဇရက်နှံ့ပီစုပ်စသည်တို့ရဲ့ရိုးသောတီဆိုတံများကိုကြော်လွန်၍ရွှေပြည်ဆိုးငှက်ကလေးကအေးမြကြည်လင်စွာကျူးရင်ပေးပါတယ်။ဘုံငှက်ရဲ့အတန်းမှမူစီးလိုက်ပေးနေသည်နှင့်တူတော့တယ်။ကျွန်တော်သည်အခြားသို့ပြန့်လွင်နေသောအာယုံကိုနှင်းစီနီရဲရဲသို့စူးဆိုက်လိုက်ပြန်တယ်နှင်းစီပွင့်ကလေပြေအေးတွင်တဤဤနှင့်ရင်းလိုက်နှဲ့လိုက်လုံနေတယ်။နှင်းစီဟာကျွန်တော်အားခေါင်းညှိ၍ဖိတ်ခေါ်နေဟန်ရှိလှတယ်။ကျွန်တော်စိတ်တွင်နှင်းစီကိုစွတ်ချူလိုခြင်းဖြစ်လာပါတယ်။နှင်းစီပင်နဲ့ကျွန်တော်မှာဂဲတပြက်လောက်ဝေးတော်လဲရိုးပြက်ကမ်းဘေးကဖွေသွားပါမှရောက်နိုင်လေတယ်။ထို့ကြောင့်ရိုးပြက်ကမ်းဘေးတွင်ကျွန်တော်ရှောက်နေမိလေပြီ။ပြုတ်ခဲ၍နေသောကနဇိုးသီးများမှာမေကနီးလေပြီဝင်းဝါနေသောမယန်းသီးໄຂများမှာပန်းໄຂများနှစ်ပင်တူနေတယ်။တရသီးများမှာဝါရောင်ပြေးလျက်ရှိတယ်။ပိန်းနေသီးများမှာစူးကျဲကုန်ကြပြီ။ဂန့်ငော်ပင်များမှာဝစ်ဆန်တွေတဝေဝေဝစ်မုံတွေတလွင်လွင်နဲ့ညိုင်တုံးလှိုင်တုံး။ဤနေရာဟာရန်ကုန်မြို့ရင်းမှာရှိနေသည်ဟုညီသူထင်မိနီ။စင်စစ်ဤနေရာကရန်ကုန်မြို့ကုတ်ကိုင်းရက်ွက်ရှိချောင်ကြသောနေရာတစ်ခုသာဖြစ်ပေတယ်။ရိုးပြက်ဟိုဘက်ကမ်းပါခန့်နှိမ့်နှိမ့်တနေရာတွင်တန်းလျက်နေသောညီခုံများကိုတွေ့ရပေတယ်။ညီကိုတူးဆွချေမုန်းထားတယ်။အသက်40ကျော်များရှိသောလူကြီးတယောက်ဟာထိုညီခုံများပေါ်ဝဲနောက်ချီးချနေလေတယ်။ဘယ်နဲ့လဲဦးကြီးရဲ့နှွေးခေါင်းကောင်နေပူကြီးကျဲကျဲမှာညီဩစာတွေပါပြင်ဆင်နေတကောလို့ကျွန်တော်ကအံ့ဩတန်ပေးလိုက်တယ်။ထိုလူကြီးဟာဝါနေသောဆေးဖက်များကိုထွေးထုတ်ပြီးတကြံမိုးအမိလှုပ်ရတာကိုဆရာကလေးရဲ့တကြံဤလူကြီးကတကြံအတွက်ပြင်ဆင်နေခြင်းဖြစ်ပေသည်တကားတကြံမိုးဤဒီကအဥဆုံးသောမိုးဖြစ်ပေသည်တကားဒီတော့မှတကြံကြတော့မယ်ဆိုတဲ့အုတ်ကောတေရကိုတတိယပေတော့တယ်ရန်ကုန်သူရန်ကုန်သားများကတကြံခါအတွက်ပြင်ဆင်နေကြလေပြီရေလောင်းလိုက်မယ်ရေပတ်လိုက်မယ်ရေလောင်းခံအံ့ရေပတ်ခံအံ့တန်ချက်ထိုးမယ်
chen ka me, mo to ka gu sen an, man ta gu bien an, ni ya da ka si kan lo chen no pa lika, si kan shi zwa ne, ji ga za wa lo, a mei bien dan, tu shi kan ne. Kei sa miya zwa rin, a tei a mat lo chen yu, a ka miya zwa rin, a tei a mat a pi pi ta, jen na li shi to, pa sa pa la ga. Ta yin na ni nyu mu, a tei a mat a pi pi, chen ka chen, shan ka yin no ne, ji ba kan twa me, tan bong di jen, to to chen no pi, nying jen yi a kao te po ge to, pa hu nying jen yi kao si ji ga, ji ga za ya nai, shen jen mu piang wei piu lo ka, po yue ji to, nying jen yi a kao te go, po piya li bi ten. Yi to lin, shang ong du yang ong da miya ya su ga, ta jen a twa piang sen ni ja le, long ban ni ja le, chano a ni ga, taong ya da ma ji a po ma ga, ta jen so di ma, a lo lo chen, ni hong kong yue, a lo lo chen ni te to, ku piang jen na lin piang ni le. Ta jen a ka rin, lo nghe do ni ga, sai piu lo ka nghe ra re go, yan le sen jen tong ta pi, chi ni a po, sai piu yi a lo gu si zin yan piang de, si man gen tau yan piang bi le. To ga lo, sen sa dui do yin, chi sa shao ke bia ma re. Chano so chu lo jen no ni si bang u sha li le. To do, a lo da gu sha ma dui ba. Ku na ga, chano tai nghe ya ma. Dan yin ka, dan yin yu a ji miya, kwa la gu piya yu ji do, ni si buen u gong soa miya man dan mi nai bi le. Chaku mu, ni si ni ye ye ha, a cha do ni ye ye miya ne, jo tui le ye si li bi. To ga lo, ni si gu sha ze, ni si gu ka sha ma dui. Ni si chan a son nui, sang a ni a yue tange magali di ha gu dui ni piya ma re. Tange magali ga, sa tau ma tein di, a wui a se ma, nyu nghe hao nua ne, a ta yi a tui a tui ma, mu tei chu tei to lakana gu sao ne. Tu ma ye shi ruin, kain chao kain sui ru di, pong li ye ta shi de. Tu ma ga, to kain chao kain sui gali miya gu, ngā chao ta si, su si ni li de. Tu ma ga, ten kui tu ma gali pi de. I lo ten kui tu ma gali gu, jang o miu le ruin tui nai me lu, bai du miu le an ni. Jaku a ka, jang o miu ruin, ten kui sa ya tu gu da ma ga. Tim ni gu du po yu, ten bao chan lu lo ka. Wan sa sha ni ya tu dui bin si bi de. Tu ga, dan ni lo ma dan ni sa ya de. Tu ro a po, a lo ha, a ta pi chang, ti cha swa, man ka ne, a chay me yu man ne. A lo ma lo yin a ta ma shi, a lo me li yin, a ta me me. Pene le ta nge ma ye, ni ya pu ba bi da ne, a lo miya la ji ga la lu. Chan lo ka, an o tan pi lai piya ma de. Tu ma ha, ji gan lu mi, piya yi piya ya pi, ho ho di di ji ni de. Chano a, piyan le vi sa ka so bo, chao ni han le shi de. Chano ha, ni go mo ji lai de. Pi ro, shong toa do mnyana ta pi, pa wen jen ni yang du go shu lai de. Ni ha te pu re ta nge ma ye, di ro, ko chen kana na pi, nao pi ro ma alo lo po kao ne. Ta nge ma ga, ni ta tai na shi toa han du de. To do, chano ne saka sobo ka, chao ni zeven phipong po re. Di tenzi gali reha balo po ro. Chao mo, tu ma ta ma aphi saka ya le bi. Saka ma du rao ne. Tu do, chi ke ne ma asa tu gali ta phite. Tu ma ha, ten nga jang pa re, tenzi da zi go, da bhe ta mo tha re. Puta le kwa te, lambi sa ingali ta sai ma. Da ma liye nga zi cha phi tuin ya re. Tu ma ye aphi ha, Chakhe ngā, dī lā rū sā tuin, alau lau kē re. Yaku sā pēj lai tā pie, alau lāmē pie kā, bian cha lātā mā lau nī yā re. Ngwe wē ngā, mā lē mā mā, lau ngā jēn lē mā shī rā jāng. Tū mā, tēn kwe wē, hā gēn jī yē wēn wē gu pie yā shā lē re. Tā jān kā gā lē gā nē bī, a pē lē tā jān wē mā, bā alau mā jā mā mā hō fū. Jā mā lē tēn kwe nāi mā mā hō fū. Dī rō, a kū gā jū bī, bō yā ang kwe nī rā bē. Tu ma di le, ta chan a dwa, jen jen bin, chit li di da ga. Tu ma di, ni bu jie jie ruin, sa dao san nya chui su yu, ta loa jen ka ni di dai ang, ta chan a dwa, jen sen ni ya li di da ga. Ta chan ka cha yin yi ma ka sa bu la, ma piyo ra bu. Amma me, tu ma ma piyo ra, di ka sa yin tu ma a wa mi lo. Ta chan ka, wan sa ma pu long yu, ma a ma lam ya pi ni ma la. Chano ha,
ચનો લોજે ને નેજી પોએંગલેગો લાઇશાભ્યાને મટ્રીરોછે ચનો એ આયોંમાલે પ્યોંગને સોદલોબે ચનોને ચાંનેબે અટાનામ્યા ફ્યખે જારે મુએસે છેમી ચીન્યો મીકાં સાદુરો થાંદુ ကုန်းကျင်းဝေးကျင်းဖြစ်လေတယ်။နေရာမှာကျွန်တော်ရဲ့စာတိချက်တွေအညာမြေကဟုတ်တလင်ဖြစ်ပေတယ်။ကျွန်တော်တို့ဆရာဦးဖိုးညံကျောင်းသားများဒီကစားထွက်ကြလေတယ်။မင်းဝင်းရဲ့မှာပို့ဖိုးယုံလေမကြီးမငယ်နဲ့ကျွန်တော်တို့တဲတွင်ပါလာလေတယ်။တချို့ကလက်ဆွဲပုံးနဲ့ရေယူလာကြတယ်။တချို့ကဖလားကြီးများဖြင့်ရေကိုထမ်းလာတယ်။အများကမူပြုတ်များကိုစီကင်ခဲ့ကြတယ်။တယောက်တော့သူကမူ ငွေဖလားတွင်တနခါနတဖြူကရမတ်စရအမွေအထုံဆောင်လင်းစွာနှင့်ဖြော်၍ထည့်ထားတယ်။သူ့လက်တွင်တပီကက်လေပါလေသေးတယ်။ကျွန်တော်တို့ဟာဝိတက်စင်တက်အွေတငယ်မာကလေးများမှစ၍ဟိုင်းလီပြီးတော့အပြိုကြီးများအထိရှီလိုက်ပတ်ကြတယ်။ကျောင်းနေဘက်ဖြစ်သောငွေစိန်ချစ်မိជីညိုမိကောင်စသူတို့ကိုမတွေ့အတွေ့ရှာ၍ရှီလောင်းကြတယ်။အချို့က အသာတကြီးရေပတ်ခံကြတယ်။ရေပတ်ပြီးတော့ငွေဖလားကင်လူလင်ကနဒါရီတွင်တပြေကက်ကိုနှစ်ပြီးထိုတပြေကက်ဖြစ်အပြိုကလေးကိုနဒါရီပတ်ပေးလိုက်လေတယ်။အေးလေအေးမွေးလေမွေးအချို့ကရဲဝန်စွာရေပတ်မခံကြ။ကျွန်တော်တို့ကိုမြင်ရင်အိမ်ထဲဝင်ပြေးတတ်ကြတယ်။ဒီတော့ပြုတ်ဖြစ်လိုက်ပတ်ရတယ်။တကားကိုပိတ်ထားရင်ထရန်ချားတွင်ပြုတ်ကောင်းကိုထိုး၍ပတ်ကြရတယ်။ကြာတော့ အင်းရှင်မိမကြီးများကဟဲ့ဟဲ့အင်းနဲ့ရေရွှဲကုန်လိမ့်မယ်ထွက်ခဲ့လို့ခေါ်ကသမီးတို့မဟုတ်ဒူမဖြစ်သူများကိုထုတ်ပေးရလေတယ်။တချို့မှာမူလကြီးအလုတ်လွန်ပြီးရိုင်ထဲဝင်ပုံးလိုပုံးတစ်တာထဲဝင်လိုဝင်ချက်ခိုးစဉ်တက်တီတက်နဲ့အတော်ပင်အရှာရခက်ပေတယ်။သို့တော်မတွေ့တွေ့အောင်စောင့်ချောင်းရသည်မှာတူတူပုံးရသည်ထက်ပျော်စရာကောင်းသေးတယ်။ဟိုတော့ငါမိန်ကလေးများကိုရှာ၍ ရှိကစားရတယ်။ယခုမိန်ကလေးများကကာကြီးကားငယ်နဲ့ရေပတ်ခံထွက်တယ်။လိုက်ရှာခြင်း၌အပြောတွေးရခြင်း၌အမြူရေပတ်ရခြင်း၌အရှင်တပြေကက်နဲ့နဒါရီဖြန်းရ၌အပြုံထိုးထိုးသောအရသာများကိုမခံစားရလေတော့သည်ဖြစ်ရာရှေကိုမုန်းလောက်အောင်ပတ်နိုင်မှပိုက်လုံးကြီးတွေနှင့်ပတ်နိုင်မှကံတော်ကြီးခြေကံပတ်နိုင်မှပျော်စရာဖြစ်နေလေပြီ။ ကိုရုံးကခက်ကြမ်းကြမ်းကစားကြတာမရှိဘူးလား။ရှိပါတယ်။အာကျန်းရှာကျန်းမတ်တင်မီနဲ့ဂျွာလူလေကိုဖိုးအောင်တို့ခက်ကြမ်းကြမ်းကစားကြပါတယ်။ရေစီတဲ့ဆွဲနှစ်တာမျိုးရှိတတ်တယ်။တယောက်နဲ့တယောက်အိုးမဲတုတ်ချင်းမျိုးရှိပါတယ်။၎င်းပြင်လူပြိုပေါက်ကလေးကိုတစ်ခုလက်ကြီးများကဝိုင်းဖမ်းပြီးနှုတ်တိုက်တာလည်းရှိပါတယ်။သို့တော့၎င်းတို့ကတရွာလုံးမှသုံးလေးယောက်သာလှုပ်ချင်းမျိုးဖြစ်တယ်။ကျွန
Kanoji chikan pato, jira po suya ga ne bi, tanja amyu miu po ge bi, amyu miu se ge bi. Mita sa pai lo ne, te lu miu wa pi ang ji pa li bi. Tabi ka, na da yi pianari piak bi, kayan di taong piarari pi la bi. Meima miya ga le, turu ha gu po piya di ati, jian ja li bi. Ta jian yi ka sa jen ga, chaku akha, long wa, ati pe kem me li bi. Jenga, Nana Kenwe, Jiga Zajare, Nile Nabi, Nyani Badwin, Jongan Paya Tawi, Ji Lu Jare, Taji Yueji Mia A, Ji Lu Jare, Paya Sendu Miago Ji Tape Jare, Jong Saye, Ne E Mia, Ji Si Jare, A Chow Apsi Sodo, Ne Hongo, Ji Si Pilaipi, Ne Tiku Juzu Jare, Tajan Mo, Mo Tiku, Mingala Name Shubi, Jiga Zajin, Papianjin Pujare,
lame nitwin, mo kong jin, e mia chan na jin, po mia si bin jin, mingala name shu bi, jie o alu pe jin, jie gan tu jin, sa di dogo piu cha li de. Shaku ta chan yi ka sa cha jin ga, long wa a te pe ke me cha li bi. Chano di, palakala tai nguyen tai yin, shi te de, danyin ka, danyin yuan mia cha ma ji la ya. Kuna ga, chano lai sha to, Nancy Pan Ni Ye Ye Go, Nye Ha Pian Li De. Nancy Ga, Da Yi Yi Ne, Shen Lai Nui Lai Lo Pian Ma De. Chano A, Kao Nye Yue, Hei Kho Di Nye Pian Tu De. Do Do, Chano Ga, Nancy Pan Ngo Su Chu Yan Sai Ma Wen Sa Ro Be. Chang O Miu Le Ruin, Nye O Sa Piu Pian Ye, Da Chan Mo Atua Pian Sen Ni De, Chao Ya Da Ma Ji Si Do La Kao. Tien Kwe Yen, Da Chan Ka Go Cho Su Ni Ya Do, Da Nghe Ma Gali Si Do La Kao. Chano se gu, u le le ya shi de. Duro ye, ta chan ka, pero xiao mi ni. Ta chan poe so di ma, a lo kwen a chen hao, to ma ho, ni hao gong song yue, a lo kwen a chen ti, to ma ho, ni sa jen a chen a ma a pi pi, jen ba jen. Yo mwe jen miu, pero pi le mi ni. Ni hao ga a lo miya gu, bian le weban tong ta chen. Ni ti a dwa, lo ngan si man gen cha jen ni. A lo ao mien jen a dwa, yo miu jen o rin, a chi kan no, ta chan pwe miya, pe a chen duin, xiao an ni. Chao ya da ma ten kwe tu ma, sa di pi, a lo pi a ta mwe ya do, lo ta lu du ji ha, a nao a pwe a miu miu ma, lo miyao bi, pa ma lu bao yi, u zi pi to a ka, wa, lu du a na te, ti do a ka ma da lin, to ta chan pwe miu, xiao bi le me. Lashi sanne atwen ma ga, palo si kan ameng tau tau, palo jen jay mu piay mweri lou lou. Changong da jang ga, taba wa piyao mi maho. Atepe me mien me o mi, pa wa lo ngam ya ken kwa leye. Ali na to pshito, jang tan nyen nyan jen ne pshito, da jang da, pshinne le o mi da di. Tengpe mien, da taong goya chao sa taku, ebre la do, mwe da yi magazin ma. Siya ting pi mien ji ta re, chano mnyo mando ta jian su re, saong ba li, jini ya mawe piso mawe.